ကျွန်တော်ဘဝအမတ်တရားနေရဆိုရင်တော့ဒီကားကကျောင်းသားတရားဘဝကိုအပြည့်အဝဖြတ်သန်းရတဲ့ဇာတ်ကားလေးတစ်ကားဖြစ်တဲ့အတွက်ရမ်းပြောတယ်။နေ့တိုင်းအိုက်ကားရဲ့တဲ့နှစ်လသုံးလလောက်ကျောင်းတက်တယ်လို့ပဲကျောင်းသားတက်တယ်လို့ပဲခံစားရှူတင်သွားတယ်လို့ခံမခံစားကျောင်းသားတက်တာ။ အဲ့ဆိုအဲ့ဒီဇာကားရိုက်နေတဲ့ချိန်မှာကိုယ့်ရဲ့ကျောင်းသားဘဝလေးတွေကိုသတိရမိတာလေးတွေရှိတာကျွန်တော်ကျောင်းသားဘဝကျွန်တော်အဝေးတင်တက်တာဆိုတော့ဘာမှမရှိခဲ့ဘူးအဲ့တော့ကျတော့ကျွန်တော်ဒီကားလေးကကျွန်တော်အတွက်ကျွန်တော်ကျောင်းသားဘဝဖြစ်ရှင်တဲ့အမှတ်တရလေးရှိတယ်ဒါကျွန်တော်အဝေးတင်တက်ခဲ့ရတာဆိုတော့အဲ့ကျောင်းသားဘဝကျွန်တော်ဖြတ်သန်းခဲ့ရတော့ဒီကားလေးမှာကျွန်တော်အပြည့်အဝဖြတ်သန်းလိုက်တာကျွန်တော်ဒီကားလေးမှာပါတဲ့အမှတ်တရလေးဒီကားလေးရဲ့နောင်မင်းလက်ဆိုတဲ့လူတစ်ယောက်ဘောလုံးကန်တဲ့ကျောင်းလေးရွေးစင်ပြီးဂီတာထဲမှာလည်းအတူတူငွေချင်းနဲ့အဲ့ live လေးပေါ့နော်အကြောင်းသား live လေးပါပဲအဲ့လိုဇလန်းကြည့်ရင်လည်းမြင်ရမှာပါအဲ့ဒါလေးကိုကျွန်တော်ကြိုက်တာပါကျွန်တော်အဲ့ရန်ကုန်တက္ကသိုလ်ဆိုတာကြီးကိုကျွန်တော်အရင်စိတ်ဝင်စားစောက်တည်တယ်မှာပဲဖတ်ခဲ့ရတယ်ဆရာမင်းလူပါလို့ဒီမှာလည်းရန်ကုန်တက္ကသိုလ်နဲ့ပတ်သက်တဲ့အမှတ်တရလေးထားတယ်ကျွန်တော်အရင်စိတ်ဝင်စားဖို့ပေါ့ကျွန်တော်အရင်ရန်ကုန်တက္ကသိုလ်မှာကြောက်တက်ချင်ခဲ့ဒါပေမဲ့ကျွန်တော်တို့တော့ဖြစ်ခဲ့ပါလေမရခဲ့အဲ့တော့လည်းမကျေနပ်ဘူးဒါပေမဲ့ဇလန်းနေနဲ့ဒီကားလေးမှာចောင်းသားလေးအောင်ပြန်ရရမယ်ဆိုတော့အဲ့ခံစားချက်ကိုပဲဒီကဥတီပြီးကျွန်တော်ဒီကောင်လက်ခံဖြစ်ခဲ့တာသူကလည်းသူကသူမုံမှုဖြစ်နေတာလေចောင်းတက်နေတာတငယ်ချင်းတွေဖြစ်တယ်ចောင်းထဲမှာတငယ်ချင်းပြန်တွေ့နေရတော့ပဲဒါចောင်းလာတဲ့တငယ်ချင်းတွေပြန်တွေ့ပြီးစကားပြောလို့ပဲခံစားနေရတာအဲ့ဒါအမှတ်တရပဲဒါကျွန်တော်တို့အခုချိန်မှာကျွန်တော်အချိန်ကြီးသွားတယ်လို့ပဲလေနောက်ပြန်သွားတယ်လို့ပဲခံစားရဆိုတော့သူလည်းလိုပဲခံစားမှလို့ထင်တယ်ကျွန်တော်လည်းလိုခံစားဒါပေမဲ့တယောက်တော့အဲ့လိုခံစားချက်ကိုမပြောကြဘူးကျောင်းသူတွေကျောင်းသားတွေအပြင်မှာတကယ်ချင်းစကားပြောပြီးကျောင်းတက်နေရတယ်လို့ခံစားရအဲ့အမှတ်တရတော့သူလည်းရှိမှာပါကျွန်တော်လည်းရှိခဲ့တယ်ရွက်လင်စီးတဲ့ခံကသူနဲ့အမှတ်တရဆိုတော့သူစီးတာကျွန်တော်ထိုင်လိုက်ရတာပေါ့နော်အဲ့တော့ကျွန်တော်အသက်ကိုသူ့ပေးထားဒါကျွန်တော်ရေကူးတက်တယ်သူကရေမကူးတက်ပါတယ်ဒီစီးပဲကျွန်တော်ဒါပေမဲ့သူကတယောက်တည်းစီးနေတော့လည်းမှားတယ်တဲ့ဦးတော့အနောက်ကပိုင်းတော့သူတိတ်မမှားရတော့သူ့ကိုစတယ်လို့ဖြစ်မှာပါသူကြောက်မှာဆိုကျွန်တော်လည်းသိရမလားကျွန်တော်မကြောက်ဘူးဟန်ဆောင်ရတာပေါ့နော်ဒါပေမဲ့ကျွန်တော်လည်းကြောက်တာပါအဲတော့ကျသိန်းထားပါတော့ဘာလို့လဲအဲ့အင်အားခိုင်ရေကိုကျွန်တော်တစ်ခါမှမမြင်ဘူးတော့ပဲဒါပေမဲ့ဒီတစ်ခုများဖြစ်ရင်ငါဘာလို့လဲလို့ကျိုးတော့တွေးထားတော့ရွက်လေဆိုတာတည်တယ်ကျိုးရဟိုဘက်ရွှေ့လိုက်ဒီဘက်ရွှေ့လိုက်လေတန်းအောင်သွားတော့အဲ့တော့အဲ့ကျိုးတယ်ကျွန်တော်တေချာကြည့်နေတယ်ဒီကောင်ဒီကျိုးကငါကြည့်တာငါဘယ်လိုငုံရှောင်းလဲသူလို့ငါဘာလို့အောင်လဲဆိုတာဟိုဆရာမတော့ပြောလိုက်ပြီပဲကျွန်တော်ကောင်းမှမရှိဘူးလေကျွန်တော်ကပထမဆုံးစီးရတာအမှတ်တရတက္ကသိုလ်ကျောင်းသားတွေဘောကတက္ကသိုလ်ကျောင်းသားတွေ live ကိုကောင်းဆုံးတက်ခဲ့ပြီဆိုလဲလွမ်းပါမတက်ရသေးဘူးဆိုလဲတက်ချင်တဲ့စိတ်ဖြစ်လာပါမယ်လို့မျှော်လင့်ပါတယ်အမှတ်တရဖြစ်မှာပါ